အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ပိုင်ဆိုသူနီးပညာ channel ရဲ့နေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြန်လည်မျှဝေပေးသွားမယ့်အကြောင်းအရာလေးတော့ကျွန်တော်ဒီဂိမ်းဆော့နေလို့ပေါ့နော်ကျွန်တော်ဂိမ်းဆော့နေလို့ဖုန်းတွေတကွန်ကွန်ပေါ့နော်ဖုန်းတွေတစ်ခါခဏလာနေတယ်ဆိုလို့ရှိရင်ဖုန်းမလာအောင်ပေါ့နော်ဝင်ကောပိတ်တဲ့နီးလေးကိုကျွန်တော်ပြန်လည်မျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်မိတ်ဆွေကြုံမှုကြမထင်တယ်ပေါ့နော်ဂိမ်းဆော့လို့ကောင်းနေတဲ့အချိန်ချင်းမှာကိုချစ်သူကပဲပြေတငယ်ချင်းပြေပြေခဏခဏနောက်ရှိတာလေးကြုံနေကြုံကြမယ်ပေါ့နော်အမျိုးဖုန်းခေါ်ဖုန်းတွေဝင်ဝင်လာတယ်ပေါ့နော်ဂိမ်းဆော့တွေအဲ့ဒါဂိမ်းတွေပြန်ပြန်ရှုံသွားတတ်တယ်ပေါ့နော်အဲ့တော့ဒီခါမှာတော့ကျွန်တော်အဲဂိမ်းဆော့နေတော့ကိုကျွန်တော်အဝင်ကောပိတ်တဲ့နီးလေးကိုပြန်လည်မျှဝေပေးသွားမှာဖြစ်ပါတယ်အလွယ်ကူဆုံးနီးလေးကိုပဲကျွန်တော်ပြဝေပေးသွားပါမယ်ဒီနီးလေးကတော့ကျွန်တော်နီလန်းပေါင်းစုံကောင်းစဉ်ပေါင်းစုံနဲ့ကျွန်တော်မျိုးမျိုးတင်ပေးခဲ့ပူတယ်နော်အဲအဲ့ဒါကြောင့်မလို့ကျွန်တော်ဒီတခါတော့ကုတ်နံပါတ်လေးနဲ့ပေါ့နော်အလွယ်ပဲလုပ်ပြမယ်အဲ့တော့ကျွန်တော်ဒီဖုန်းခေါ်တဲ့ tele ကိုနှိပ်လိုက်မယ်နှိပ်ပြီလို့ရှိရင်ကျွန်တော် *21* ပြီးလို့ရှိရင် *09123 ပေါ့နော်ဒါအဲ့လိုလေးရိုက်ထည့်လိုက်မယ်နော်ဖုန်းနံပါတ်ရိုက်ထည့်လဲရဖုန်းနံပါတ်ရိုက်ထည့်နော်ကျွန်တော်ထည့်လိုက်တဲ့ဖုန်းနံပါတ်ဒီကိုဖုန်းတွေကဝင်နေမှာပေါ့နော်အဲ့ဒါကြောင့်မလို့ဘယ်မှမဝင်အောင်လို့ကျွန်တော် *123 လို့ပဲထားလိုက်မယ်ပြီးလို့ရှိရင် *hash* ဆိုတာလေးနှိပ်လိုက်မယ်နှိပ်ပြီလို့ရှိရင်တော့ *1* ကို single *1* ကိုလုပ်ချင်လား *2* ကိုလုပ်ချင်လားပေါ့နော်နှစ်ခုလုံးလုပ်ချင်လားပေါ့နော်ကိုလုပ်ချင်တဲ့အရာလုပ်လိုက်ပေါ့နော်ကျွန်တော် *2* ကိုလုပ်လိုက်မယ်နှိပ်လိုက်မယ်ပေါ့နော်နှိပ်လိုက်ရရင်ဒါမျိုးလေးနှိပ်လိုက်ပေါ့နော်အဲ့လိုလေးပေါ်လာပြီဆိုလို့ချင်းဒီမှာ call forwarding ဆိုပြီးပေါ်လာပြီပေါ့နော်အဲ့ဒါဆိုတော့လုံးဝကျွန်တော်ဒီ2ကိုလုံးဝဝင်တော့မှာမဟုတ်ပါဘူးဖုန်းဒါလမ်းလွှဲလိုက်တာပေါ့နော်အဲ့တော့ဒီထိတ်လေးမှာလည်းကျွန်တော်ဒီမှာပြနေလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒါလေးမှတ်ထားမှာတကူကကျွန်တော်ဒီ gain ဆော့ပြီးပြီဆိုလို့ချင်းဒါလေးပြန်ဖွင့်ပေးဖို့လိုတယ်ပေါ့နော်အများတန်းအဲ့လိုထားလို့ချင်းကိုယ်ဒီမှာဝင်ကောဆိုတာရှိရောမှာမဟုတ်ပေါ့နော်အဲဝင်ကောပိတ်ထားတဲ့အတွက်ကျွန်တော်ပြန်ဖွင့်ပေးဖို့လိုတယ်ပေါ့နော်ပြန်ဖွင့်ပေးမယ်ဆိုလို့ချင်းကျွန်တော်ဒီမှာပေါ့နော်ဒီဖုန်းခေါ်ရဆော်ော်လေးတဲ့ဝင်ဝင်ပြီးရရင် share 002 share စကွန်းနှိပ်ကမှာဆိုတော့ကျွန်တော်2ကိုရွေးထားခဲ့ရင်2ကိုပြန်နှိပ်ပြီးလိုက်ပေါ့နော်အဲ့ဒါဆိုရင်တော့ကျွန်တော်ပြန်ပွင့်သွားမှာဖြစ်ပါတယ်ဒါအဝင်ထွက်အဝင်ပိတ်ပြီးအဲ့ဒါအဝင်ပြန်ဖွင့်တဲ့သဘောပေါ့နော်အဲ့လိုလေးပြန်ဖွင့်ပေးရမှာပေါ့နော်ပိတ်ပြီးရင်ပြန်ဖွင့်ပေးရမှာဖြစ်ပါတယ်ခဏလေးဆောင်းလိုက်ပေါ့နော်ကျွန်တော် line ဟိုပါပြနေအလုံးလုံးနေတော့မလို့ပေါ့နော်အဲ့တော့ဒါဆိုရင်တော့ကျွန်တော်ဒီမှာပြီးပြီးသွားပြီပေါ့နော်ရသွားပြီဖြစ်ပါတယ်အဲ့ဒါပြန်ထွက်လိုက်ပေါ့နော်ဒါဆိုရင်ကျွန်တော်ဂိမ်းကြိုက်လောက်ဆိုပေါ့နော်အဲ့လိုလေးလုပ်ထားမှဆိုလို့ကျွန်တော်ဒါဖုန်းဝင်လာမှာမဟုတ်ပါဘူးဒါမဲ့ကျွန်တော်ပြောသလိုမှတ်ထားမှတကူကကျွန်တော်ပိတ်ထားပြီးရင်ပြန်ဖွင့်ပေးလို့မမေးနဲ့ပေါ့နော်အားလုံးကျေးဇူးတင်ပါတယ်